อันนี้รู้เนี่ยดิอุซิงกัมยากูบะมาแท่งทิ้งว่าล่ะเลยสว่าเลยติฉะหลอกไปได้ได้มั้ยไม่รู้อ่ะอันเดียตะงานจวนเยสะคันมุลาขอละสะคันมุลาขอတော့အဲ့တော့အမှန်အကျန့်ဖဲ့အောင်မလို့ဥစဉ်မလိုက်ဘူးလို့ပြောတယ်ကျွန်တော်ကကျောက်ကားတဲ့ဒီမက်ဂန်ကြောင်းဖွင့်တဲ့ဒိစာဟုတ်ကဲ့ဟိုကျွန်တော်ကဆက်လက်တို့လွတ်ပြီးနောက်နေပေါ့ဟုတ်ကဲ့နောက်ငါကအဲ6ထပ်ကြီးကြောင်းသာသနာသိပ္ပံနဲ့အဲ့ဒါဖွင့်တဲ့ဒိစာရဲ့တလင်ကြောင်းတကြောင်းဖွင့်တဲ့ဒိစာရဲ့အဲ့ဟာဟိုဒီမဟာနာမှာရှင်းပြီးပြီတဲ့ဟုတ်ကဲ့အဲ့တော့ကျောက်ဒါပြီးရင်လက်ဆံမလိုဘူးအားကြတော့ဥစဉ်မလိုက်ဘူးလားတဲ့အော်အန်တီလည်းပါတယ်အန်တီတော့ဆေးသွားယူတာဟုတ်ကဲ့ဥစဉ်အတွက်ဒေါက်တာမှာလို့ဟုတ်ကဲ့အဲ့တော့ဆေးလောက်တယ်ဆိုတော့မလိုက်ဘူးတဲ့မလိုက်ဘူးဆိုရင်ကျွန်တော်တို့ရအောင်ခေါ်ရပါလိမ့်မယ်ဟုတ်ကဲ့အကျန့်ဖတ်တော့လူတွေအများကြီးပဲဟုတ်ကဲ့အဲဆေးရောက်ဆောင်အောင်လာတော့ပါမှာဟုတ်ကဲ့ဒါနဲ့အမေတရားအောင်နေနဲ့ကိုယ့်ရှိမှအကျန့်ဖတ်တာပဲလက်ခံနိုင်လို့ဟုတ်ကဲ့အဲ့တော့စကားမှုလည်းအတန်နဲ့တုံလို့မဟုတ်တာဦးစင်လိုက်သွားပါပြဿနာကိုထိတ်တိုက်ရင်ဆိုင်လိုက်ပါဟုတ်ကဲ့အနီတော့ဖမ်းမယ်ဆိုတာရိတ်မိရတယ်မရအရာခေါ်တယ်ဆိုတော့လေဟုတ်ကဲ့အဲ့တော့ထိတ်တိုက်ရင်ဆိုင်လိုက်ပါလို့ဟောင်းကဟောင်းကအမေစကားနာတာမလိုက်မဲတဲ့အဲ့လိုက်သွားတာဟုတ်ကဲ့တန်ခါကျွန်းအဲ့ဒါဆိုရင်ကျမလေးလိုက်မယ်တန်ခါကျွန်းရဲစခန်းခေါ်သွားတာဟုတ်ကဲ့တန်ခါကျွန်းရဲစခန်းမှုကမက်ဂန်ကြောင့်ဖွင့်တဲ့ကိစ္စကိုစစ်တယ်ဟုတ်ကဲ့နောက်ဘဟန်ရဲစခန်းမှုက6ဆက်ကြီးကြောင်ဖွင့်တဲ့ကိစ္စကိုစစ်တယ်ဟုတ်ကဲ့ကျုပ်အစ်စ်တော့အန်တီလက်ရှိတယ်ဟုတ်ကဲ့အဲ့နာမှာအဲမာလီစစ်လဲဆိုတော့မလို့ဖွင့်တာတော့နဲ့ကျုပ်ငါတော့ရိုက်ဖွင့်တာပါညမောင်လေးကြောက်ခန့်နဲ့ထုတ်ဖွင့်တာတဲ့ဟာအဲကျုပ်ဒီထောင်းအပြင်ကိုလွတ်လာတဲ့တန်ခါးလေးမှာမေးစရာမရှိဘူးတဲ့ဟုတ်ကဲ့အဲ့တော့လမ်းပေါ်မှာနေလို့လက်မရဘူးဟုတ်ကဲ့ပလက်ဖောင်းပေါ်နေရမှာလားတဲ့ဟုတ်ကဲ့အဲ့တော့နိုင်ငံရေးအကျဉ်းသားထောင်းတွင်ဖုန်းကြီးဆိုရင်ကျောင်းတော်တော်များများလက်မခံခြင်းမူတဲ့လက်မခံရဘူးအဲ့တော့ဒါကျွန်တော်တို့နေစရာရအောင်ကျွန်တော်ဖွင့်ပေးတာဟာဟုတ်ကဲ့အဲ့လိုပြောအမှအထင်းသိမ်းခံရတာပေါ့နော်အဲ့ဒီကိစ္စတွေပြီးတော့အထင်းသိမ်းခံရတာပေါ့နော်အဲ့ဒါဆစ်ချက်ယူပါလားဒါဆစ်ချက်ယူတာပေါ့နော်ဆစ်ချက်ယူတာဟောပေါ့လေအခုလိုမျိုးဒီလိုမျိုးပွင့်လင်းနေတဲ့အချိန်မှာဒီလိုမျိုးဒီလွမြောက်လာတဲ့တန်ဃာတော်တွေပေါ့လေပြန်ပြီးလွမြောက်လာတဲ့တန်ဃာတော်တွေအဲ့လိုမျိုးအထင်းထင်ခံရတာမျိုးတွေနောက်ပြီးတော့ဒီလိုအနည်းနေနဲ့လဲမိဘတယောက်နေနဲ့လေဘယ်လိုခံစားမှုမျိုးများရှိတယ်လဲဆိုတာလေးချက်လောက်ပြောပြအဲအဲ့ဒါသူများတဲ့ပိုတယ်ဆိုတာအန်တိတာဆေးကုသမှုခံယူနေတဲ့အချိန်ပြီးတော့ဒီသမရအိုဘားမားနဲ့တွေ့တဲ့တွေ့ဖို့သူတည်တံ့ဖိတ်တဲ့ဒီလိုဆရာတော်ကြီးနဲ့တွေ့တယ်အိုဘားမားနဲ့တွေ့တဲ့အချိန်မှာဒီလိုဒီလိုဆရာတော်ကြီးနဲ့အတူတူပဲအဲ့တော့မင်းမျက်စိစမ်းညင်စစ်ရအောင်တဲ့အင်္ဂလန်ဆရာဝန်တွေလာမှဒီစမှာ9ရက်ကနေ15ရက်အတွင်းဟုတ်ကဲ့စကိုင်းဒီလိုဟိုလာလိုက်မယ်တဲ့မင်းလာခဲ့တဲ့ဆရာရောက်ခေါ်သွားတယ်အန်ဒီရောလည်းစီစဉ်ထားတယ်ဟုတ်ကဲ့ဒီစမှာ9ရက်ကိုသွားမယ်ပေါ့ရက်ကောင်းလေးတွေ့ပြီနောက်အခုသွားတာကဂျိရှာတန်လို့ခွန်ရေးဆိုင်ရာတန်အရာရှိရဲ့နောက်အဲ့ဂျိရှာအတွင်းဝင်အဲ့နဲ့ရောတွေ့ဖို့သွားအဲ့တွေ့တဲ့နေ့ညနေပဲဖန်ခံအော်ဟုတ်ကဲ့နောက်နေ့ကို AI အရာရှိနဲ့တွေ့မယ်နောက်နေ့၈နာရီချိန်ထားတာဟုတ်ကဲ့အဲ့ဒါမတွေ့ရတော့ဘူးပေါ့အော်အဲ့လိုမတွေ့ရပဲလက်တော့ခုံရတာပေါ့နော်ဒီအနည်းရေဒီလိုမျိုးပါပေါ့လေခုံရတဲ့ပုံမှာအနည်းခံစားချက်ကဘယ်လိုမျိုးဖြစ်သွားလဲဒီနိုင်ငံကြီးကဘယ်လိုမျိုးပြောင်းလဲသွားတာလဲဆိုတဲ့ပုံခံစားချက်ပါလေအန်ဒီဘီဘီစမှာလည်းပြောတယ်ဟုတ်ကဲ့လားမြန်မာနိုင်ငံမှာဒီမိုကရေစီစနစ်ကိုဟုတ်ကဲ့တွားနေပြီဆိုတဲ့အချိန်မှာဟုတ်ကဲ့အန်ဒီသားပြည်သူတွေကိုမျက်ရည်နေကြအောင်လည်းမလုပ်ဘူးဟုတ်ကဲ့နော်ပြည်သူတွေငွေကြေးပါ냐တရားစွဲမဲ့စားတယ်ဟုတ်ကဲ့လူရင်လက်ခံတယ်ဟုတ်ကဲ့မတရားမေးဘူးအဲ့တော့ခုသူဒီတန်မတ်နေပိုင်းနဲ့တွားတွေ့ရလေဟုတ်ကဲ့ခွန်ကြီးတွေထောင်းထွက်တဲ့ခွန်ကြီးတွေတော်များများဟုတ်ကဲ့ကြောင်းမရှိဦးစင်းကိုတိုင်ဟုတ်ကဲ့ဘယ်เจ้าอ่ะมาလက်မခံရဲလို့ဟုတ်ကဲ့လူထွက်ပြီးမှအိမ်မှာတော်တော်ဆေးလဲကိုရင်းပေါ့လေဟုတ်ကဲ့အဖုံးကြီးတော်တော်များများလဲเจ้าမရှိဟုတ်ကဲ့เจ้าမရှိမိโกနေရတဲ့ဖုံးကြီးเจ้าတိုင်ကနဲတယ်လေမိโกနေရတဲ့ဖုံးကြီးများတာဟုတ်ဟုတ်ကဲ့အဲ့တော့เจ้าမရှိတော့မေတ္တလရင်နေเจ้าမရှိဘူးအချို့ထွက်ရတဲ့မေတ္တလရင်နေရှိတယ်เจ้าကိစ္စတွေဘာကြီးအတွက်ဒါအကူကြီးရလို့ရညာဆိုရင်မှ
တန်ရောက်နေတာလေသူကစကားပြောတာကိုကြီးတောင်းတာအော်မပြီးသေးဘူးဟုတ်တယ်အခုဒီဟောပေါ့ဒီကြောင်းမရှိတဲ့ကိစ္စတွေပေါ်မှာပေါ့လေကြောင်းမရှိဆိုဘယ်ကြောင်းမှလက်မခံရဲ့ကိစ္စတွေမှာဒီနိုင်ငံတော်အတွက်ပြည်သူအတွက်လုပ်နေတဲ့ဦးစင်းနေတန်ဃာတော်တွေပေါ့အဲ့တန်ဃာတော်တွေကြောင်းမရှိတဲ့ကိစ္စဘယ်လောက်ထိဘယ်လိုမျိုးအနည်းမြင်ပေါ့လေဘယ်လိုမျိုးခံစားရလဲအဲ့ဒါမဖြစ်တဲ့ဟုတ်ကဲ့မဖြစ်တဲ့မှုဆိုတာအခုတန်ဃာတွေကတန်ဃာဆိုတော့ဟုတ်တယ်ဟုတ်ကဲ့ဒါပေမဲ့အခု88ဥပမာ88မျိုးဆက်လို NLD ပါတီလို့အဖွဲ့အစည်းပါတီမဟုတ်တဲ့အတွက်တို့မှာတန်ဃာတွေကတော့ရှိတော့ရှိတော့လေဟုတ်ကဲ့ပြီးတော့တန်ဃာဆိုတာအခက်အခဲကိုပြောခဲ့တယ်ဟုတ်ကဲ့လားလူရင်တော့သူတို့ဖြစ်ချင်နေတာကိုလားလူရင်ဟုတ်ကဲ့ဒကာတွေကအလက်တက်တွေလှူရင်သူတို့လက်ဝမ်းမန်းတာသာလက်ခံဟုတ်ကဲ့ပြောခဲ့တယ်ဟုတ်ကဲ့ဒီမန်းလေးမှာဆိုရင်ဦးစင်တပါအာလမ်းပေါ်လျှောက်သွားနေရတယ်ဟုတ်ကဲ့စိတ်မကောင်းလို့ဟုတ်ကဲ့ဒါဖြစ်လို့လေဟုတ်ကဲ့အဲ့တော့အဲ့ဒါတွေတော်တော်ကြေကွဲစရာကောင်းတယ်ဟုတ်ကဲ့ဟိုပြောရမယ်ဆိုရင်ဒီခုတော်အောင်စုကြည်တို့မြန်မာနိုင်ငံဒီမိုကရေစီအယူအမှရှေ့ကိုသွားနေတယ်88မျိုးစက်တွေသွားနေတယ်အချို့သွားနေတယ်ဟုတ်ကဲ့ဒီဖုန်းကြီးတွေကအမေရိကန်လူသားတွေဟုတ်ကဲ့အမေရိကန်နိုင်ငံရဲ့အကျဉ်းသားတွေဖြစ်နေနေရတယ်ဟုတ်ကဲ့အဲ့ဒီပြောတာလွန်လာဟုတ်ကဲ့ပါဟမ်အန်ဒီရောအဲ့လိုပဲခိုင်းနှိုင်းခြင်းအော်ဟုတ်ကဲ့အခုသူတို့အတွက်ကြောင်းဆောက်ဖို့တွေကြောင်းဆောက်ပေးမှုတွေဒီဖုန်းကြီးတွေအိန္ဒိယကဖြစ်ဖို့တွေဟုတ်ကဲ့လိုအပ်တဲ့အထူးသဖြင့်နေဖို့ကြောင်းနေပေါ့ဦးစင်းကရှိုးဝါရောင်ကြောင်းတန်ဃာတော်ရဲ့အခုလိုဒီနေထိုင်ဖို့ကြောင်းတိုက်တိုက်ဖြစ်ချင်နေအော်ဟုတ်ကဲ့ဖြစ်ချင်နေတဘောပါလေဒီနိုင်ငံရေးအခုပြောင်းနေမှာပါဝင်ခဲ့တဲ့တန်ဃာတော်တွေအကြောင်းမရှိသေးတဲ့တန်ဃာတော်တွေကိုတော့ပေါ့နော်တန်ဃာတော်တွေမေသီလရင်တွေဟုတ်ကဲ့သူဖြစ်ချင်တဲ့ရန်ကုန်မှာကျောင်းတကျောင်းဟုတ်ကဲ့မေသီလရင်တွေကျောင်းတကျောင်းဖုန်းကြီးတွေကျောင်းတကျောင်းမန်းလေးမှာကျောင်းတကျောင်းနှစ်ကျောင်းပေါ့လေမေသီဖုန်းကြီးဆိုတော့ဟုတ်ကဲ့အဲ့လိုဖြစ်ချင်နေတယ်အော်ဟုတ်ကဲ့အဲ့လိုဖြစ်ချင်တယ်ဟာနောက်တစ်ခုအနေနဲ့ပေါ့လေဒီဥစင်းကဒီနိုင်ငံရေးမှာပေါ့လေလော်ဒီပါဝင်ပတ်သက်ခဲ့လေပြီးတော့ဒီလော်ဒီပါဝင်ပတ်သက်ခဲ့တဲ့ဦးစင်းဒီလိုမျိုးခဏခဏအဲ့လိုမျိုးခေါ်စစ်သေးတာမေးမြန်းတာတွေပေါ့လေအဲ့လိုတရားစွဲထားတဲ့ကိစ္စတွေမျိုးတွေကိုအနည်းနည်းလေးတော့ရှင်းပြပေးပါလားမင်းအဲ့ဒါအန်ဒီလက်ဆန်းလာနေတာဟုတ်တယ်ဟုတ်ဒီဟာကိုဒါအမှုကြီးမဟုတ်ဘူးဟုတ်အန်ဒီတန်လျော်စခန်းကိုရောက်တော့မေးတယ်ဒါဒီပုံမှန်၃ခုပိုင်နေကျူးလွန်မှုကျူးကျော်အကျိုးဖြည့်ဆည်းမှုအကျိုးဖြည့်ဆည်းမှုဝင်ရောက်နေထိုင်မှုဟုတ်ကဲ့အဲ့ဒါဆိုရင်ကျမနားမလည်လို့မေးပြရစေဒီအမှုတွေကဘယ်လောက်ထင်မြန်းပြည်နယ်ကြနိုင်တယ်လဲဆိုတော့ဟုတ်ကဲ့ပါပါလေးပါတဲ့ဒံငွေ3000နဲ့ဒီရုံးစရိတ် 1800 ဟုတ်ကဲ့အဲ့လိုတော့ပြောတယ်ဖန်ကနာကျတော့မရမကဖန်တယ်အော်ဟုတ်ကဲ့အကျန်းဖက်ပြီးဖက်မတက်အန်တီပါသွားလို့ဘာမလို့ဆိုရင်တိတ်ချင်းနေမကောင်းဟုတ်ကဲ့ဒီအခုလိုဦးစင်းကိုထိမ့်သိမ်းသွားတဲ့ကိစ္စကိုအနည်းအနေနဲ့ဒီနိုင်ငံတော်အစိုးရကပေါ့လေထိမ့်သိမ်းတဲ့တာဝန်ရှိပုဂ္ဂိုလ်တွေရောဘာများပြောချင်လဲမသိဘူး။သူယောဂတဲ့တယောက်ပဲ။ခေါင်းကိုက်တယ်။တစ်ခါလေခေါင်းနှစ်ဖက်လုံးကောက်ကိုက်တယ်။ဟုတ်ကဲ့။တစ်ခါလေတစ်ဖက်ထဲကိုက်တယ်။ဟုတ်ကဲ့။မေ့တယ်။ဟုတ်ကဲ့။နောက်ဒီခန်းတီးဆောင်မှာနှစ်ဆက်ခံရတဲ့ကိစ္စနဲ့အခြားယောဂများအဒီဆေးကုပေးရတယ်။ဟုတ်ကဲ့။ဟောဒါဆိုရင်နှွေးထွေးမှုနဲ့ဟုတ်ကဲ့။အဲ့တော့ခုဆေးကုခံယူနေရစေကာလအန်ဒီလိုအစီအစဉ်ကဒီမြန်မာနိုင်ငံထဲကဆရာဝန်တွေကလည်းဟုတ်ကဲ့တရားဝင်တိတ်မပြုသေးဘူးဟုတ်ကဲ့အဲ့တော့နိုင်ငံသားကိုထွက်မယ်ပေါ့ဒါလည်းဟိုလှူတဲ့သူရှိလို့ပါဟုတ်ကဲ့ဟိုအန်ဒီမျက်စိစကိုင်းကိုမျက်စိသွားစန့်ပြီးရင်စစ်ပြီးရင်ပြုပြီးရင်ဟုတ်ကဲ့အန်ဒီတော့ပေါက်ကပေါက်ကိုသွားမှတ်ပုံနဲ့လုံမယ်ဟုတ်ပေါက်မျိုးဇာတိကိုအန်ဒီတော့အဲ့ပုံစံတစ်ဆင်မထောက်ရသေးဘူးမှတ်ပုံနဲ့လုံမယ်ဦးစင်အတွက်အဲ့ဒါပြီးရင် passport တင်ဟုတ်ကဲ့ဒါပြီးရင်အမေရိကန်ကိုထွက်မယ် sponsor ရှိတယ်ဟာဟုတ်ကဲ့ဟိုကလည်းအဲ့လိုနဲ့ပူညီခြင်းလို့ပေါ့ဟုတ်ကဲ့အဲ့တော့ဒါတောင်မှအခုစဉ်းစားတယ်ဟုတ်ကဲ့ဒီ passport ဟာပေးပါမလားဟုတ်ကဲ့အဲ့ဒါအန်ဒီစဉ်းစားဟာဟုတ်ကဲ့အခုကလည်းဒီအခုဦးစင်းကိုသူတို့ဘယ်လောက်ထိအရေးယူမယ်လို့အန်ဒီဘာတိထားသေးလဲမသိဘူးအဲ့ဒါခံမှန်းလို့မရဟုတ်ကဲ့တိမ်ကောင်းတဲ့ဖွယ်မင်းရေးကြည်တော့နည်းနည်းလေးဆိုရင်အများကြီးပုံကြီးချက်ရင်ချက်လာပြီးခဲ့တဲ့2000ကဆိုရင်ပုံမှန်18ခုဟုတ်ကဲ့
အန်တီစီရင်ချက်ကူးတာတသိန်းခွဲကုန်တယ်အော်ဟုတ်ကဲ့၁၈ခုအတွက်စီရင်ချက်ကူးတာရင်နော်သိန်းခွဲစီရင်ချက်ကလေးတော့အမှုရဲမဟုတ်ဘူးဟုတ်ကဲ့ကျော်ဒီအခုလက်ရှိအခုလိုမျိုးဖြစ်နေတဲ့နိုင်ငံရေးကြီးကိုရောနိုင်ငံရေးရောအရေးယူမှုတွေရောအန်တီဘယ်လိုမြင်လဲအခုလိုလက်ရှိဖြစ်နေတဲ့ဟာတွေပေါ့ပြောရမယ်ဆိုရင်တော့ဟုတ်ကဲ့ပြောပါမကြိုက်လှဘူးဟုတ်ကဲ့မကြိုက်လှဘူးဟုတ်ကဲ့နိုင်ငံဘာတွေလိုအပ်ချက်တွေရှိနေသေးတယ်လို့အဲ့ဒီထင်တယ်ဘူးအကုန်လုံးလိုတယ်ဟုတ်ကဲ့စစချင်းဘာလိုတယ်လဲဆိုဖုံပြောမျောနေတယ်မီဒီယာထဲမှာဟုတ်ကဲ့ရိုးသားမှုပွင့်လင်းမှုဟုတ်ကဲ့နော်အဲ့ဒါနှစ်ချက်အခြေခံပြီးရင်ဟုတ်ကဲ့တန်တဲ့ဟာတွေကရအော်ဟုတ်ကဲ့အဲ့အဓိကအဲ့နှစ်ချက်မလုံးဝမပြည့်စုံဘူးရိုးသားမှုပွင့်လင်းမှုအတင်ပြောမယ်အတင်တော့ငငယ်တော့ဟုတ်ကဲ့ငါးရက်၆တန်းခွန်းနာမှာတင်ရတယ်ဟုတ်ကဲ့နေရာကကုန်6ပါးဟုတ်ကဲ့ထတ်တော့နိုးကြာတနာတိခံရဖန်ထောက်ရှူအော်ဟုတ်ကဲ့ဒီချက်တွေဒီနေရာကောင်နေရာကောင်6ပါးထဲမှာ၄ချက်လောက်နေရင်တောင်းမှအန်တီတို့ဒီလိုအချိန်နိုင်ငံဆိုတာပြောလို့ရမယ်အနေထားဖြစ်အော်ဟုတ်ကဲ့ဒီနေရာကောင်6ပါးကူပြီးလုံးဝမပြည့်စုံသေးဘူးကနော်ဟုတ်ကဲ့ဒီလိုမှန်းနေဒီအများကြီးလိုသေးဟုတ်ကဲ့ဒီကိစ္စတွေပေါ်မှာအန်တီနောက်ထပ်ကျွန်တော်ကိုပြောချင်တာဘာများရှိသေးလဲမသိဘူးအန်တီကတော့တာကကျမ်းမာရေးမကောင်းတဲ့အတွက်အများဆုံးလွတ်ချင်တယ်ဟုတ်ကဲ့အဲ့တော့အမြဲဆုံးလှုပ်ပေးဖို့လိုအပ်တယ်ပေါ့နော်လိုအပ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့စိတ်ပိုင်းဆိုင်ရာခံစားမှုတွေဟုတ်ကဲ့ဥစဉ်အတွက်တိုးလာမှဆိုးလို့အော်ဟုတ်ကဲ့လားရောဂါတွေတိုးမှဆိုးလို့ဟုတ်ကဲ့အမြဲဆုံးလိုအပ်တယ်အော်ဟုတ်ကဲ့လားအဲ့ဒါပါပဲဟုတ်ကဲ့လားဒီလိုပါလေပြောပါအဲ့တော့တစ်ခုရှိတယ်ဟုတ်ကဲ့အဲ့ဥစဉ်တော့ငါထောက်ခွန်ပါဟုတ်ကဲ့တန်ခါးလေးအားလုံးဆိုးရအောင်ပတ်တန်လေးကိုစနေကန်ဆောင်းထားတယ်ဟုတ်ကဲ့တပိတ်မလှန်သေးဘူးကိုချင်ကြီးအဲ့ဒါအန်ဒီဦးဇင်းလူထွက်ပြီးတော့ဟုတ်ကဲ့နာမည်က SP ကိုတော့ပြောတယ်ဆရာဟုတ်ကဲ့ကျွန်တော်မြန်မာနိုင်ငံမှာဒီရှန့်တို့ကချင်းတို့ကရင်တို့စတဲ့လက်နက်ကန်တပ်ဖွဲ့ရင်းတော့ငင်းညာကြီးဂျူးနိုင်သေးရင်ဖုံးရင်းနဲ့ငင်းညာကြီးကြံပေးတယ်ကျွန်မလာအကြံပေးတာပါလို့အဲ့တော့ဆရာတို့အဲ့ဒါလုတ်တင်တယ်လို့ငင်းညာတခုတော့ရှိတာပေါ့ဟုတ်ကဲ့ဆိုဖျားဝင်ပြီးတော့ကဟိုတို့ကဖုန်းကြီးတွေကိုရိုက်ထားတဲ့ဓာတ်တိုင်ရိုးနဲ့တော့ပြီးပါကြလောက်ထားတဲ့ဆိုတော့ဖယောင်းဝင်းကြီးတို့ကပြင့်မှုဒီပြင်းမမိရင်ပြင်းမမိတဲ့သူကဖုန်းကြီးတွေကိုတောင်းမှ၃ချိန်တောင်းမှရမယ်ဟုတ်ကဲ့ဝင်းကြီးတို့မှပါတယ်ပါတဲ့ခါကျတော့အဲ့လိုတော့ရှိတယ်ဆရာလို့အဟုတ်ကဲ့ကျွန်တော်အဲ့ဒါတော့အဖြစ်မရရတယ်အဖြစ်မပေးနိုင်မှကျွန်မသိတယ်ဟုတ်ကဲ့ဒါပေမဲ့ဒါဆရာတို့လိုအပ်နေတဲ့နိုင်ငံမှာလိုအပ်နေတဲ့ကကျွန်မပြောတာလို့ဟုတ်ကဲ့အဲ့တော့သူတို့အကြောင်းပြန်တာဒေါ်ရည်ရဲ့မဟာနာကိုဒါပြောရလားတဲ့ဒါသူတို့အမှန်ကတော့ဟိုဒီဟာကိုလုံးမပေးခြင်းတဲ့သဘောပေါ့ဟုတ်ကဲ့အဲ့တော့တခါအန်ဒီယာအဲ့ဒါကိုသမရစီစာရေးတယ်ဟုတ်ကဲ့စာရေးတယ်ဆိုတာစာတောင်ရှိတယ်အသားတွေကအမေတဲ့သူတို့မှလုံးမပေးခြင်းမစာတင်မနေပါနဲ့အစောဆုံးပြောတဲ့အချက်အတိုင်းအန်ဒီယာဟုတ်ကဲ့စာတင်မလို့ဟုတ်ကဲ့ရှိတယ်အဲ့စာဟုတ်ပါမယ်နားရောင်းနေမသိဘူးအခုအဲ့လိုအန်ဒီအဲ့လိုမျိုးအခုတတိပေးတာမျိုးအဲ့လိုမျိုးသူတို့ပြန်ပြီးတော့အတိပေးတာမျိုးပေါ့လေဒီကိစ္စကိုလုံးမလားလို့အန်ဒီခုနပြောသလိုဖုန်းကြီးနေတဲ့အချက်ချက်နေတဲ့ဆိုတော့အားမျိုးလေဆက်လုပ်ဖို့အစီအစဉ်များရှိလားမသိဘူးအာလောလောဆယ်ကသူတို့လက်ပောင်းကိစ္စနဲ့သူတို့လုံနေတာပဲအန်ဒီလောဆယ်မရှိဘူးဒါအဲ့နဲ့ပြောဖို့လိုအပ်ရင်အန်ဒီပြောနိုင်ပါလေဟုတ်ကဲ့အားလုံးဆင်မြေဖို့အတွက်ဆိုရင်ပြောနိုင်ဟုတ်ကဲ့ဒါအနည်းအောင်ပါဥက္ကမေယအမေအနေနဲ့လည်းမဟုတ်ပြည်သူတယောက်နဲ့မြန်မာနိုင်ငံမှာရှိတဲ့ပြည်သူတယောက်နဲ့အန်တီကပြောတာသူတို့အကြံပေးတာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်